တဘာဝတရားနဲ့ကိုက်ညီအောင်နေထိုင်ခြင်းသည်ကောင်းမွန်သောနေထိုင်ခြင်းပဲ။ဒီတော့ဒီကနောက်တဘာဝတရားကြီးနဲ့ကိုက်ညီအောင်နေထိုင်နိုင်မှုကြိုးစားပါ간တရားဆိုတာကလုံရဲ간ရဲရှိတဲ့သူတကယ်လုံနေတဲ့သူတွေကိုပဲဖေဗာပေးတာဟိုနှန်းကောင်းမဖြစ်ခဲ့ဘူးသူကအလုရှင်ကောင်းဖြစ်ဖို့ဆိုတာမလွယ်ကူကိုကိုကိုသာပြောင်းလဲပါကိုရဲ့ကောင်းတဲ့ကံကြမ္မာတွေကလည်းကိုနဲ့အတူတူပြောင်းလဲလာပါလိမ့်မယ်ငြိမ်းချမ်းတဲ့စိတ်ကအတွင်းစိတ်တမ်းမာမှုနဲ့ဒူဘေးဒါဘီခံနိုင်မှုတွေကိုပေးတယ်ဒီတော့ဘဝမှာငြိမ်းချမ်းတဲ့စိတ်ကိုပိုင်ဆိုင်နိုင်အောင်ကြိုးစားဖို့လိုတယ်သောတာအတွက်အကောင်းဆုံးစီကနှောင့်နှေးကြံ့ကြခြင်းဆိုတာပဲဆိုလိုတာကကိုဒေါသထွက်ပြီဆိုရင်ချက်ချင်းမလုပ်ပါနဲ့အချိန်ခဏอยู่ပါနှောင့်နှေးကြံ့ကြအောင်ထားလိုက်စမ်းပါစစ်မှန်တဲ့အဖြေတွေရပါလိမ့်မယ်လူတယောက်ရဲ့စိတ်ဝိညာဉ်ကိုသူ့ရဲ့အတွေးတွေရဲ့အယောင်တွေကအယောင်ဆိုးပြီတယ်မကောင်းတဲ့အယောင်ရှိတဲ့အတွေးတွေကမကောင်းတဲ့စိတ်ဝိညာဉ်ကိုပေးနိုင်တယ်မလုံရဲလို့ခတ်နေတာပါခတ်နေလို့မလုံရဲတာမဟုတ်ပါဘူးကိုကိုကိုတခုခုဖြစ်လာအောင်အစဉ်အဆက်မပြတ်ကြိုးစားနေခြင်းဟာအကြီးမားဆုံးသောလှုပ်ဆောင်နိုင်မှုပဲဆိုတာကိုမမေ့ပါနဲ့ဒီတော့ကိုဘဝမှာကိုကိုကိုတခုခုဖြစ်လာအောင်အမြဲတမ်းစူးစမ်းနေဖို့လိုတယ်ချမ်းသာကြွယ်ဝမှုမှာများပြားတဲ့ပိုင်ဆိုင်မှုတွေရှိတာထက်လိုချင်တာနည်းနည်းရှိခြင်းကဘုကောင်းတယ်လိုချင်တာနည်းနည်းရှိပြီးတော့မှအဲ့ဒီလိုချင်တဲ့အရာတွေကကိုနဲ့အတူတူရှိနေပြီဆိုရင်ကိုဟာချမ်းသာကြွယ်ဝတဲ့သူတယောက်ပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူရုံများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ